မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါရှင်ဇူလိုင်လ2ရက်နေ့မြစီမပရိုင်တိုင်းမြစီမပင်မသတင်းစီစဉ်ကနေနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီစီစဉ်ကိုကျမရွှေနွန်းနဲ့အတူကျမဂျူချန်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့စီစဉ်မှာပြည်ရင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတီတီစုစည်းတင်ဆက်သွားမှာဖြစ်ပါတယ်ထိတ်တန့်သတင်းတွေရဲ့ခေါင်းစဉ်ကိုတော့ဂျူချန်ကပြောပြပေးပါနော်ဒီနေ့မှာလည်းနောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်သွားဖို့ရှိနေပါတယ်မရွှေနွန်းရေလေကြောင်းရံကာကွယ်ရေးတပ်အပါအဝင်မတရားမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်း၈ခုကို MDY PDF သိမ်းပိုက်လိုက်တဲ့တဲ့။အင်ယာချင်းဝယ်ဆွဲချက်နဲ့ပုတ်ကလေးကပန်း9ခုကတာဝန်ရှိတဲ့သူတွေကိုစစ်ကောင်စီအရေးယူလိုက်တဲ့တဲ့။မြင်းကြီးနားမှာအရာရီမြင့်ရင်၂ရက်အတွင်းစိုးရင်ရင်မှအောက်ကိုကျဆင်းမဲ့တဲ့။တွင်းငယ်မူးမိတ်လမ်းပိုင်းကို TNLA အဖွဲ့နဲ့ပူးပေါင်းထိန်းချုပ်ထားတယ်လို့ PLA ထုတ်ပြန်တဲ့အကြောင်းမြန်မာရွှေ့ပြောင်းလှုပ်သားတွေကို CI ထုတ်ပေးတဲ့စင်တာတွေတပတ်အတွင်းပိတ်မယ်လို့ထိုင်းပြောတဲ့တဲ့နဲ့ဆဲရက်နေပါမြေပြတ်နေတဲ့ရှမ်းမြောက်မြို့တချို့မှာနေထိုင်စားတောက်ရေးခက်ခဲနေတဲ့အကြောင်းတွေအပါအဝင်တခြားရေးကြီးတဲ့နဲ့စိတ်ဝင်စားဖို့တဲ့နဲ့ကိုတင်ဆက်ပေးသွားမှာပါပထမဆုံးတဲ့ကိုတော့မရှင်ရွယ်ကတင်ဆက်ပေးပါနော်မန္တလေးတိုင်းမတရားမြို့နယ်အတွင်းမှာရှိတဲ့လေးချောင်းရံကကွယ်ရေးတပ်အပါအဝင်စကောင်စီရဲ့တပ်စခန်း၈ခုကိုတင်ပိုက်ထားပြီးလက်နက်ပေါင်း125လက်နဲ့ဆက်ဆက်ခဲယံတွေအများပြသိမ်းဆည်းရရှိထားတယ်လို့ဇူလိုင်လ2ရက်နေ့ရက်စွဲနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MD1 PDF ကသတင်းထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ဖွဲ့ရဲ့တပ်တုံညာတလီလေးချောင်းရံကာကွယ်ရေးတပ်အင်ဂျင်မြိုင်တပ်စခန်းဆယ်တော်တပ်စခန်းပန်းတလေးတောင်တပ်စခန်းရေဆိုတောင်တပ်စခန်းနေကြောတောင်တပ်စခန်းရွှေပထိုးတပ်စခန်းကြောက်ခလုတ်တပ်စခန်းနဲ့အယ်ဖာဘီလက်မြေစေယုံရဲ့စုမှုကုန်ဖြစ်တဲ့မြင်းနီတောင်တပ်စခန်းတွေကိုအပြစ်တိုက်သိမ်းပိုက်ရရှိထားတာဖြစ်တယ်လို့သိရပါတယ်။အင်ဂျင်မြိုင်တပ်စခန်းကနေသိမ်းဆည်းရရှိထားတဲ့စစ်ကောင်စီတပ်သားရုပ်အလောင်းများပြားရှိပြီးလက်ရအရှင်ဖမ်းမိတာက60ဝန်းကျင်ရှိကတက်မိသားစုတွေပါအပါဆိုရင်100ကျော်လောက်ဖမ်းဆီးရရှိခဲ့တယ်လို့ MD1 PDF ရဲ့ပြောရေးဆိုခွင့်ရှိသူကိုအော့စမွန်ကပြောပါရယ်တက်တုံညာတလေးလေးချောင်းရံကကွယ်အင်ဂျင်မြိုင်တက်စခန်းကိုဇွန်လ26ရက်နေ့ကလေးကအပြစ်သက်သိမ်းယူနိုင်ခဲ့တာဖြစ်တယ်လို့လည်းသူကပြောပါရယ်မတရာမြို့နယ်အတွင်းမှာရှိတဲ့စကောင်စီတက်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်ချိန်မှာစကောင်စီတပ်ဖွဲ့ဘက်ကအရှင်ဖမ်းမိသူတွေနဲ့လက်နက်ချအညံခံသူ64ဦးရှိခဲ့ပြီးစစ်တုံးပန်းဥပဒေနဲ့ညီထိန်ထိန်ထာကတက်မိသားစုဝင်တွေဖြစ်တဲ့အမျိုးသမီးတက်ကြီးရွယ်ဦးနဲ့ကလေးတငယ်စုစုပေါင်း118ဦးကိုလည်းကောင်းမွန်စွာထိန်ထိန်ထားတယ်လို့ MD1 PDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်မတရာမြို့နယ်အတွင်းမှာရှိတဲ့စစ်စင်ရေးတွေအတွင်းပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့အတူမတရာမျိုးမှန်တပ်ဖွဲ့ SSDF တပ်ဖွဲ့တို့ကလည်းပူးပေါင်းပါဝင်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ကြေညာသိရပါရယ်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးအနေနဲ့ဇွန်လ25ရက်နေ့မှာစတင်ခဲ့တဲ့ရှမ်းမန်စစ်စင်ရေးကြီးအတွင်းတရမျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့ဒုစီပြစ်မှတ်တွေကိုပူးပေါင်းတိုက်ခိုက်လျက်ရှိကောင်းနောက်ထပ်စီပြစ်မှတ်တွေကိုလည်းထိုးစစ်ဆင်တိုက်ခိုက်လျက်ရှိတယ်လို့သိရပါရယ်ရှင်အခုဆက်လက်ပြီးအင်ယာချင်းဝင်ဆွဲချက်နဲ့ပုတ်ကလေးကပန်း9ခုကတာဝန်ရှိတဲ့သူတွေကိုစစ်ကောင်စီအရေးယူလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဒီသတင်းအပြည့်စုံကိုမစ္စမဝိုင်းတော်သူမရွှေကြည်ကပေးပို့တင်ဆက်ထားပါတယ်ရှင်။အင်ယာချင်းဝင်သတ်မှတ်ချက်တွေကိုကျော်လွန်ဖောက်ပြတ်တဲ့ဆိုတဲ့ဆွဲချက်နဲ့ပုတ်ကလေးကပန်း9ခုကိုအရေးယူမယ်လို့စစ်ကောင်စီကကြေညာလိုက်ပါတယ်။ဘ ਹੁ ပန်းကသတ်မှတ်ထားတဲ့အင်ယာချင်းဝင်ပမာဏသတ်မှတ်ချက်ထက်ကျော်လွန်ပြီးအင်ယာချင်းဝင်ထုတ်ချေခဲ့တဲ့ရိုးမပန်းမြန်မာနိုင်ငံသားဘဏ်အေယဝရီဘဏ်အသေးစားနဲ့အလတ်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ် UAB ဘဏ်မြန်မာမက်ထရိုဘဏ်စောက်လုပ်ရေးအင်ယာနဲ့အခြေခံအစအုံဖွံ့ဖြိုးရေးဘဏ်တို့ကတာဝန်ရှိသူတွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့စစ်ကောင်စီကဇူလိုင်လ1ရက်နေ့မှာထုတ်ပြန်လိုက်တာပါအဲ့ဒီဘဏ်တွေဟာအင်ယာချင်းဝေဗဟိုဘဏ်သတ်မှတ်ချက်ထက်အနည်းဆုံး 3.39 ရာခိုင်နှုန်းနဲ့အများဆုံး 16.34 ရာခိုင်နှုန်းအထိအသီးသီးထုတ်ချေးပေးခဲ့တာလို့ဆိုပါရယ်အခုလိုထုတ်ချေးခဲ့တဲ့ဘဏ်တွေကိုဗဟိုဘဏ်ရဲ့ငွေရေးကြေးရေးအဖွဲ့အစည်းများဥပဒေပုံမှာ154အရာတိရောက်တဲ့ဒဏ်ချေးပေးဆောင်စီမယ်လို့စစ်ကောင်စီကပြောပါရယ်ဒါအပြင်ဘဏ်တွေကိုကြီးကြပ်ဖို့အားနည်းခဲ့တဲ့ဗဟိုဘဏ်တာဝန်ရှိသူတွေကိုလည်းစီစစ်ဖော်ထုတ်အရေးယူသွားမယ်လို့စစ်ကောင်စီကထုတ်ပြန်ထားတာပါစစ်ကောင်စီရဲ့ကြေညာချက်ထဲမှာဗဟိုဘဏ်ရဲ့ဘယ်ညွှန်ကြားချက်ဆိုတာကိုထည့်သွင်းဖော်ပြထားတာမရှိပေမယ့်ဗဟိုဘဏ်ညွှန်ကြားချက်အမှန်နှစ်မြင့်ဆောင်2019အရာကတော့၃နှစ်ထပ်ပိုတဲ့အင်ယာချင်းငွေထုတ်ချေရမှာဘဏ်ရဲ့စုစုပေါင်းချင်းငွေပမာဏရဲ့900ခိုင်နှုန်းကိုမကျော်ရဘူးလို့ဆိုထားပါတယ်။တချို့သောပုဂ္ဂလိကဘဏ်တွေဟာအကျိုးအမြတ်ပုံမရရှိစေရတဲ့အတွက်ဗဟိုဘဏ်ညွှန်ကြားချက်ကိုကျော်လွန်ဖောက်ပြပြီးအင်ယာချင်းငွေတွေအများအပြားထုတ်ချီးနေတာကိုသိရှိရလို့လိုအပ်တဲ့စစ်ဆေးဆောင်ရွက်မှုတွေလုပ်ခဲ့တာလို့ဆိုပါတယ်။စစ်စေးကြအရရိုးမဘဏ်ကဗဟိုဘဏ်သတ်မှတ်ရာခိုင်နှုန်းထက်17ရာခိုင်နှုန်းမြန်မာနိုင်ငံသားများဘဏ်က18.64ရာခိုင်နှုန်း
အေအော်ရီဘဏ်က1.96%ခိုင်နှုန်းအသေးစားနှင့်အလတ်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်က1.1%ခိုင်နှုန်း UAB ဘဏ်က3.38%ခိုင်နှုန်းမြန်မာမက်ထရိုဘဏ်က3.39%ခိုင်နှုန်းစောက်လုပ်ရေးအင်ယာနှင့်အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်က16.34%ခိုင်နှုန်းစီအသီးသီးကျော်လွန်ထုတ်ချေခဲ့တာကိုတွေ့ရှိရတယ်လို့စစ်ကောင်စီကဆိုပါတယ်စစ်ကောင်စီဗဟိုဘဏ်ဟာပြည်ရင်းစီးပွားရေးတည်ငြိမ်စေဖို့ဆိုတဲ့အကြောင်းပြချက်နဲ့ဒေါ်လာငွေလဲနှုန်းပို့ကုန်သွင်းကုန်ရငွေကိစ္စဟွန်တီငွေလဲလုပ်ငန်းစတဲ့လုပ်ငန်းတွေကိုအဆင့်ဆင့်တင်ကြပ်တာနဲ့အရေးယူတာတွေဇက်တိုက်လှုပ်ဆောင်နေတာပါဒေါ်လာရွှေရောင်းဝယ်သူတွေစောင်းစီတင်သွင်းတဲ့လုပ်ငန်းရှင်တွေစံလုပ်ငန်းရှင်တွေစံရောင်းဆိုင်တွေကိုဖမ်းဆီးစစ်ဆေးပြီးနောက်ယခုအခါဘဏ်လုပ်ငန်းတွေကိုပါအရေးယူမယ်လို့ထုတ်ပြန်လာတာဖြစ်ပါတယ်ဇွန်လ၄ရက်နေ့ကလည်းတရားမဝင် Digital ငွေကြေးရောင်းဝယ်တာနဲ့နိုင်ငံခြားငွေလဲလုပ်ငန်းလုပ်ကိုင်သူလူ40နီးပါးကိုငွေရေးကြေးရေးခေါ်ဝါချမှုတိုက်ဖြတ်ရေးဥပဒေငွေရေးကြေးရေးအဖွဲ့အစည်းဥပဒေတွေနဲ့အရေးယူခဲ့ကြောင်းစစ်ကောင်စီဗဟိုဘဏ်ကထုတ်ပြန်ခဲ့ပါတယ်။ကချင်ပြည်နယ်ဘက်ကိုကြည့်အောင်မကချင်ပြည်နယ်မြစ်ကြီးနားမြို့မှာ AR မြင့်ရေကနောက်နှစ်ရက်အတွင်းမှာစိုးရိမ်ရေမတ်အောက်ပြန်လည်ကြဆင်းမှာဖြစ်တယ်လို့စစ်ကောင်စီရဲ့မိုးစလဌာနကဒီကနေ့ဇူလိုင်လ2ရက်နေ့မနက်ပိုင်းမှာသတင်းထုတ်ပြန်ပါတယ်။မိုးစလရဲ့ဒီကနေ့မနက်9နာရီခွဲချိန်တိုင်းထွာချက်အရာ AR မြင့်ရေဟာမြစ်ကြီးနားမြို့မှာစိုးရိမ်ရေမတ်အထက်4ပေခွဲကျော်ရောက်ရှိနေပြီးတော့ဇူလိုင်လ1ရက်နေ့ကရောက်ရှိခဲ့တဲ့ရေအမှတ်ကနေ4ပေကျော်ပြန်လည်ကြဆင်းခဲ့တာဖြစ်ပါတယ်။ရေစားကြနေပြီးမနေ့ကလောက်ရေမရှိတော့ဘူး။အနေပိုင်းနေရာတွေမှာရေနစ်မြုပ်မှုရှိနေပါသေးတယ်လို့မြစ်ကြီးနားဒေသခံတို့ကလည်းဒီကနေ့မှမျက်စိမှကိုပြောပါတယ်။မြစ်ကြီးနားမြို့မှာရှိရက်ွက်တချို့မှာရေကြီးနေတာကြောင့်နေအိမ်တွေအတွင်ပိတ်မိနေတဲ့ဒေသခံတွေကိုလူမှုကွန်ရက်အတင်းတွေကကူညီကယ်ဆယ်မှုတွေလှုပ်ဆောင်နေဆဲဖြစ်တယ်လို့လည်းသူကပြောပါတယ်။အလားတူပဲချင်းတွင်းမြေရခန်းဒီမြို့နယ်ဟောင်းမလီမြို့တို့မှာစိုးရိမ်ရေမတ်အထက်အသီးသီးရောက်ရှိနေပြီးနောက်တစ်ရက်အတွင်းမှာစိုးရိမ်ရေမတ်အထက်၄ပေခန့်ဆက်လက်မြင့်တက်လာနိုင်တယ်လို့မူစလာကသတိပေးထားပါတယ်။ဒါအပြင်မြစ်ကြီးနားမြို့နယ်ခန်းဒီမြို့နယ်နဲ့ဟောင်းမလီမြို့နယ်တွေအတွင်းမှာရှိတဲ့မြေကန်းနာအနီးနဲ့မြေနေပိုင်းမှာနေထိုင်သူတွေရေကြီးမှုပေးသတိပြုနေထိုင်ကြဖို့လည်းမူစလာကအကြံပြုထားပါတယ်။မြန်မာညညရေးဆိုရာ NUG ရဲ့လူသားချင်းစာနာထောက်ထားမှုနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHA DM ကလည်းဇလလရဲ့ပထမဆယ်ရက်တာကာလအတွင်းမှာမြန်မာနိုင်ငံအနှံ့အပြားမိုးရွာသောနာနဲ့နေရာကွက်မိုးကြီးနိုင်ကြောင်းဒီကနေ့ဇလလ2ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒီလိုမိုးကြီးတာကြောင့်နောက်ဆက်တွဲအနေနဲ့ရေကြီးတာ၊မြေပြိုကမ်းပြိုတာ၊လျှက်တပြက်ရေကြီးတာ၊ရေကာတာနဲ့ဆယ်ရီရေတူတာ၊ရေပိုလွှဲကနေရေမထုတ်လွှတ်နိုင်တာတွေဖြစ်ပေါ်နိုင်တဲ့အတွက်မြေနိုင်ဒေသတွေနဲ့မိုးရင်းကာလရေဝင်ရောက်လေရှိတဲ့ဒေသတွေမှာနေထိုင်တဲ့ဒေသခံတွေအနေနဲ့ရေကြီးရေရှမ်းမှုအနေရကိုအထူးသတိပြုနေထိုင်ကြဖို့နဲ့လိုအပ်ပါကအချိန်မီရှောင်ရှားနိုင်ကြဖို့ကို MOHA ကအသိပေးထားပါရရှင်မန္တလေးတိုင်းဘက်ကသတင်းကိုဆက်ကြည့်အောင်ပါမန္တလေးတိုင်းသပိတ်ချင်းမြို့နယ်တွင်းငယ်မူမိတ်လမ်းပိုင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ခဲ့ပြီးနောက်အဲ့ဒီလမ်းပိုင်းကိုအတရနယ်လေးအဖွဲ့နဲ့ပူးပေါင်းအဖွဲ့တွေကအပြည့်အဝထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့ဇွန်လ30ရက်နေ့မှာ People Liberation Army အဖွဲ့ကသတင်းထုတ်ပြန်ထားပါတယ်မိုးမိတ်မြို့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွက်မှာ PLA အဖွဲ့အနေနဲ့ပါဝင်တိုက်ခိုက်နေခြင်းမရှိပေမဲ့လည်းစစ်တောင်ရေတာဝန်ကိုရယူထားပြီးတော့တွင်းငယ်မိုးမိတ်လမ်းပိုင်းကိုထိန်းချုပ်နိုင်ရေးဆောင်ရွက်ခဲ့တာဖြစ်တယ်လို့ PLA အဖွဲ့ရဲ့အထွေထွေအတွင်းရေးမှူးရဲဘော်နီနီကျော်ကပြောပါရယ်မန္တလေးတိုင်းသပိတ်ချင်းမြို့နယ်မှာစစ်ကောင်စီစစ်တပ်တွေအများကြီးရှိနေပြီးစစ်ကောင်စီတပ်တွေစစ်ကိုဝင်လာနိုင်တဲ့အဓိကလမ်းကြောင်းကြီးတစ်ခုကိုဖြတ်တောက်လိုက်နိုင်တာဖြစ်တယ်လို့သူကပြောပါရယ်မန္တလေးတိုင်းကလာတဲ့စစ်ကူပဲဖြစ်ဖြစ်ကချင်ပြည်နယ်ဘက်ကလာတဲ့စစ်ကူပဲဖြစ်ဖြစ်စကိုင်းကလာတဲ့စစ်ကူပဲဖြစ်ဖြစ်ဒီလမ်းကြောင်းကိုဖြတ်ပြီးမှမိုးမိတ်ကိုဝယ်နိုင်မှာဖြစ်တာကြောင့်လမ်းစုံကျတဲ့ဂျူဟာမြောက်လမ်းကိုဖြတ်တောက်ထိန်းချုပ်နိုင်ခဲ့တာလို့ဆိုပါရယ်လမ်းမိုက်ကိုထိန်းချုပ်နိုင်မှုအတွက်ရွှေကြောင်မော်ရွာရဲစခန်းနဲ့တွင်းငယ်မိုးမိတ်လမ်းပေါ်မှာရှိတဲ့ကင်းချောင်းတရာကင်းဆောက်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်ခဲ့ရတယ်လို့ရဲဘော်နီနီကျော်ကပြောပါရယ်ဇွန်လနောက်ဆုံးပတ်မှာပြင်လဲစတင်ခဲ့တဲ့2029ဒုတိယလှိုင်းရှမ်းမန်စစ်စင်ရဲ့အတွက်မှာပြည်သူ့လွတ်မြောက်ရေးတပ်မတော် PLA တပ်ရင်609အနေနဲ့လဲပူးပေါင်းပါဝင်တိုက်ခိုက်နေတာဖြစ်တယ်လို့ PLA အဖွဲ့ကထုတ်ပြန်သိပေးထားပါတယ်ရှင်။ချင်းပြည်နယ်ဘက်ကတရင်နဲ့ဆက်ပါမယ်ချင်းပြည်နယ်မတူပီမြို့သိန်းတိုက်ပွဲအတွင်းလင်းပြစ်ဆက်လက်နှက်နှစ်လက်အပါဝဲလက်နက်ခဲရအများအပြားသိမ်းပတ်ရရှိခဲ့တယ်လို့ချင်းမြို့သားတပ်ဖွဲ့ CNO ကဇွန်လ1ရက်နေ့မှာထုတ်ပြန်ပါတယ်မတူပီမျိုးခြေဆိုင်စကောင်စီဗျူဟာနဲ့ခမာယာ3တုံများလေးနဲ့ခလာယာ143တုံများတက်စကန်တွေကိုတိုက်ခိုက်ခဲ့ပြီးတဲ့နောက် 14.5 ZPU လေးရင်ပစ်ဆက်လက်နဲ့နှစ်လက်ဟာဝေစာအမြောက်အပါဝင်လက်နက်ငယ်တွေနဲ့ခရမ်းမီကြောင့်အများပြားကိုတင်စီရရှိခဲ့တာလို့သိရပါဗျ။ချင်းကြီးနောင်စစ်စင်ရေးအတွင်းကရလာတဲ့လက်နက်တွေ
ကိုခွဲဝေတာမျိုးမလုပ်ဘဲချင်းညင်အောင်ဆက်ဆင်ရေးမှာဆက်လက်အသုံးပြုဖို့ဖြစ်ပါလိမ့်မယ်လို့ချင်းညင်အောင်တပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။လက်နက်ကြီးတွေအပါဝင်ရထားတဲ့လက်နက်ခဲယမ်းတွေကချင်းပြည်အမြန်ဆုံးလွတ်မြောက်ရေးအတွက်ဖြစ်ပါလိမ့်မယ်လို့သူကဆိုပါတယ်။သိမ့်ပါရရှိထားတဲ့ခလာရ143ညနဲ့ဘီဝါကုန်းတက်စကန်ကမြို့အသေးတစ်ခုတပ်ဖွဲ့ခြေပြန့်လာကြောင်းလက်နက်ခဲယမ်းနဲ့ပစ္စည်းတွေစုဆောင်ရမှာအချိန်လိုအပ်ပြီးတော့ထပ်မံရရှိတဲ့လက်နက်ခဲယမ်းတွေကိုလည်းဆက်လက်ထုတ်ပြန်ပေးသွားမယ်လို့ဆိုပါတယ်။ချင်းညင်အောင်အဖွဲ့နဲ့မဟာမိတ်တွေကချင်းညင်အောင်စစ်စင်ရေး Operation CP အမည်နဲ့မတူပီမြို့သိမ်းတိုက်ပွဲကိုဇွန်လ9ရက်နေ့ကစတင်ခဲ့ပြီး17ရက်နေ့မှာတော့မတူပီမြို့မှာရဲစခန်းနဲ့ထွေရုံတို့ကိုတင်ပိုင်နိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့အမှတ်334ချင်းမြန်တရင်ကိုဇွန်လ18ရက်နေ့မှာတင်ပိုင်ခဲ့ပြီးတော့ချင်းပြည်နယ်တောင်ပိုင်းမှာအကြီးဆုံးဖြစ်တဲ့စစ်ဗျူဟာနဲ့အမှတ်134ချင်းလျင်တရင်တို့ကိုဇွန်လ29ရက်နေ့မှာတိုက်ခိုက်တင်ပိုင်ခဲ့တာဖြစ်ပါတယ်။မတူပီမြို့သိမ်းတိုက်ပွဲကိုချင်းညင်အောင်တပ်ဖွဲ့တွေနဲ့ဒူမာမိတ်တပ်ဖွဲ့တွေဖြစ်တဲ့အရခတ်တတော် A ရောအာမီ1A နဲ့ရော Defense Force YDF တို့ကပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။2024ခုနှစ်အတွင်းချင်းပြည်နယ်မှာစစ်ကောင်စီကင်းစင်ရေးစစ်ရေးညီမှန်ချက်တွေနဲ့အညီစစ်ကောင်စီတပ်စခန်းတွေနဲ့မြို့သိမ်းတိုက်ပွဲတွေကိုဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့ချင်းညင်အောင်ဖွဲ့ကအတည်ပြုထားပါတယ်။ချင်းပြည်နယ်ကံပတ်လက်မြို့နယ်နဲ့ချင်းတွင်းမြို့ကိုလည်းချင်းညင်အောင်ဖွဲ့နဲ့မဟာမိတ်တွေကဧပြီလ29ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ထားတာဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးတော့မြန်မာရွှေပြောင်းလှုပ်သားတွေကိုဆီယိုင်ထုတ်ပေးတဲ့စင်တာတွေတပတ်အတွင်းပိတ်မယ်လို့ထိုင်းပြောတဲ့သတင်းကိုဆက်လက်ကြည့်ရှုကြမှာပါ။ဒီသတင်းအပြည့်အစုံကိုမတ်ရွှေကြီးကအပြည့်အစုံပြောပြပေးပါမယ်ရှင်။အထောက်အထားမဲ့မြန်မာရွှေပြောင်းအလုပ်သမားတွေကိုမြို့သူမြို့ဝါဖြစ်ကြောင်းတပ်သေးခံလက်မှတ် CI ထုတ်ပေးတဲ့စင်တာအကုန်လုံးကိုဇူလိုင်လ9ရက်နေ့မှာပိတ်မယ်လို့ထိုင်းအလုပ်သမားဝင်ကြီးဌာနဘက်ကကြေညာလာပါဗျ။2023ခုနှစ်အောက်တိုဘာလ3ရက်ကစပြီးဘန်ကောက်၊ချင်းမိုင်၊ဖူကက်အပါအဝင်မြန်မာရွှေပြောင်းတွေနေထိုင်တဲ့မြို့နယ်တွေမှာစင်တာ၈ခုဖွင့်လှစ်ကအထောက်အထားမဲ့မြန်မာရွှေပြောင်းအလုပ်သမားတွေကိုစီအိုင်စာအုပ်ထုတ်ပေးခဲ့တာဖြစ်ပါတယ်။ထိုင်းနိုင်ငံရောက်မြန်မာအလုပ်သမားတွေတဲကနိုင်ငံကူးလက်မှတ်မရှိတဲ့မြန်မာနိုင်ငံသားတွေတရားဝင်နေထိုင်အလုပ်လုပ်ခွင့်ရရေးအတွက်၄နှစ်သက်တမ်းရှိတဲ့မြသူမြဝဖြစ်ကြောင်းတပ်သေးခံလက်မှတ်စီအိုင်တွေကိုထုတ်ပေးနိုင်ဖို့အဲ့ဒီစင်တာတွေကိုဖွင့်လှစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစင်တာတွေမှာစီအိုင်လာရောက်လှုပ်ဆောင်တဲ့သူနဲ့ပါလာတာနဲ့မြန်မာဘက်ကတောင်းဆိုတာကြောင့်ဇူလိုင်လ9ရက်နေ့မှာစီအိုင်တွေကိုပိတ်မယ်လို့ထိုင်းအလုပ်သမားဝင်ကြီးဌာနကစွန်လ28ရက်နေ့မှာကြေညာထားတာဖြစ်ပါတယ်။မြန်မာအမှတ်ပုံတင်တကောင်စင်းမရှိတဲ့သူတွေအတွက်တော့ CI ကလိုအပ်တဲ့အတွက်အလုတ္တမားရေးလှုပ်ဆောင်နေသူတွေက CI စင်တာတွေမပိတ်ခင်အမိလှုပ်ဆောင်ဖို့တိုက်တွန်းထားပါတယ်။ထိုင်းနိုင်ငံအတွင်းတရားမဝင်အလုတ္တမားဖမ်းဆီးရေးရပ်ပေါင်း120စီမံချက်စတင်အကောင့်ထည့်ဖော်နေပြီးအဲ့ဒီထဲမှာမြန်မာနိုင်ငံသားတွေအများဆုံးဖမ်းဆီးခံနေရတယ်လို့ထိုင်းအလုတ္တမားဝင်ကြီးဌာနကပြောကြားထားပါတယ်။မြန်မာစစ်ကောင်စီတရဲ့အရသာပြည်သူတွေပေါ်တည်ဆင်းနိုင်လောက်တဲ့အင်အားအသုံးပြုမှုကိုစင်ကာပူနိုင်ငံအနေနဲ့ဆန့်ကျင်တဲ့ဘက်ကအခိုင်အမာရပ်တည်နေပြီးမြန်မာနိုင်ငံလက်ထဲကိုလက်နက်စီးဆင်းမှုရောက်ရှိမှုကိုလည်းဟန်တားဖို့ဆောင်ရွက်နေတယ်လို့စင်ကာပူနိုင်ငံဂျိုင်းဝန်ကြီးဌာနကဇွန်လ28ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ် Mr. Tom Andrews ရဲ့ဇွန်လ26ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာနဲ့ပတ်သက်ပြီးသတင်းမီဒီယာတွေမေးမြန်းမှုကိုတုံ့ပြန်တဲ့အနေနဲ့စင်ကာပူနိုင်ငံဂျိုင်းဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူရဲ့ပြောဆိုချက်ကိုထုတ်ပြန်ထားတာဖြစ်ပါတယ်။ထုတ်ပြန်ချက်ထဲမှာမြန်မာနိုင်ငံကိုစစ်လက်နက်တွေလွှဲပြောင်းမှုကိုဟန်တားဖို့နဲ့အရက်ဖက်စစ်ဖက်နှမျိုးသုံးနိုင်တဲ့ပစ္စည်းတွေလွှဲပြောင်းတာကိုပိတ်ပင်မှုကစင်ကာပူရဲ့မူဝါဒဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့မြန်မာနိုင်ငံနဲ့တရားဝင်ကုန်သွယ်မှုကိုစင်ကာပူအစိုးရကပိတ်ပင်မှုရည်ရွယ်ချက်မရှိဘူးလို့လည်းဖော်ပြပါတယ်။ Mr. Tom Andrews နဲ့တွေ့ရှိချက်တွေဟာလည်းစင်ကာပူနိုင်ငံရဲ့မူဝါဒအကျိုးသက်ရောက်မှုကိုထင်ရှားစေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာဖြစ်ပေါ်လာနိုင်တဲ့ငွေကြေးခဝါချမှုနဲ့အကြမ်းဖက်မှုတွေအတွက်ငွေကြေးထောက်ပံ့မှုတွေကိုစောင့်ကြည့်ဖို့အတွက်စင်ကာပူငွေကြေးအာဏာပိုင်အဖွဲ့ MAS အနေနဲ့2021ခုနှစ်ဖေဖော်ဝါရီလကစတင်လို့စင်ကာပူဗန်နာရေးဌာနတွေနဲ့အနီးကပ်ပူးပေါင်းဆောင်ရွက်နေတယ်လို့လည်းဖော်ပြထားပါတယ်။စင်ကာပူဗန်နာရေးဌာနတွေကမြန်မာနိုင်ငံကိုလက်နက်လွှဲပြောင်းမှုနဲ့ရောင်းချမှုတွေမှာပါဝင်တဲ့ဘလို့လွှဲပြောင်းမှုကိုမှလွယ်ကူစေမှာမဟုတ်ဘူးလို့ဆိုပါတယ်။ Mr. Tom Andrews ရဲ့ဇွန်လ26ရက်နေ့မှာထုတ်ပြန်တဲ့အစီရင်ခံစာမှာတော့စစ်ကောင်စီအတွက်လက်နက်နဲ့ဆက်ဆက်ပစ္စည်းတွေရရှိဖို့နိုင်ငံသားပန်တွေကဆောင်ရွက်ပေးနေတယ်လို့ဖော်ပြထားခဲ့ပါတယ်။အဲဒီအစီရင်ခံစာမှာတော့စင်ကာပူအခြေဆိုင်လုပ်ငန်းတွေကိုသူ့အစိုးရကကန့်သတ်ထားတဲ့အတွက်အဲဒီနေရာမှာထိုင်းလုပ်ငန်းတွေကအစားထုတ်ဝင်ရောက်လာရလို့လည်းဖော်ပြထားတာဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးတော့ဆယ်ရက်နေပါမြေပြတ်နေတဲ့ရှမ်းမြောက်မြို့တချို့မှာနေထိုင်စားတောက်ရေးခက်ခဲနေတဲ့အကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုတီဘောကြောင်းမဲနောင်ချိုစတဲ့မြို့နယ်တွေမှာ2029ဒုတိယလှိုင်းစတင်ခဲ့တဲ့ဇွန်လ25ရက်နေ့ကစပြီးဒီကနေ့ဇွန်လ2ရက်နေ့အထိလျှက်စစ်မှုတွေပြတ်တောက်နေပါတယ်။အပြည့်စုံကိုဆက်လက်ကြည့်ရှုလိုက်ကြအောင်ပါရှင်။
ရှမ်းပြည်နယ်မြောက်ပိုင်းကလာရှိုတီဘောကြောင်းမဲနောင်ချူစတဲ့မြို့နယ်တွေမှာ2029ဒုတိယလှိုင်းစတင်ခဲ့တဲ့ဇွန်လ25ရက်နေ့ကစပြီးဒီကနေ့ဇွန်လ2ရက်နေ့အထိလျှက်စစ်မှုတွေပြတ်တောင်နေပါတယ်စကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ရမခတရှိယာလာရှိုးမြို့မှာလျက်စက်မီပြတ်တောင်နေတာ10ရက်နေပါရှိလာပြီးဖြစ်ပြီးတော့ဖုန်းအားသွင်းမှုအတွက်တနာရီကို3000နှုန်းနဲ့ပေးနေရတယ်လို့မြို့ကန်တွေကပြောပါရယ်ဒါအပြင်မီးပြတ်လို့ရေမတန်နိုင်တာကြောင့်ရေကိုဝယ်သုံးနေရတဲ့သူတွေလည်းရှိနေပါရယ်အမမီးပြတ်တာကြာပြီးတော့မီးပြတ်တာတစ်ပတ်လောက်တော့ရှိပြီးတော့လုံးလုံးတည်းမလာသေးဘူးဖုန်းအားသွင်းတာတွေကြာပါပြီကြာတော့ဟိုတည်ရမလားဆိုမီးဆက်ခုတ်ပြီးမှလေဒီစားခုတ်ပြီးမှပဲအားသွေးကြတာတို့ကတော့အဲ့လိုမျိုးတွေပဲတချို့ကကျတော့နာရီပိုင်းနဲ့ယူတာပေါ့နာနာတနာရီဆို3000နာနာရီဆို5000အဲ့လိုမျိုးတွေပေါ့ချိုးတစ်ပတ်ကရေရှားတဲ့နေရာတွေကျတော့ရေတွေဝယ်သုံးရတာပေါ့နော်အဲ့လိုမျိုးတွေပြီးတော့သားတွေပင်းကားတာတို့ရေတင်ဖို့မော်တာတွေပိုင်ပင်းကားတာတို့ကတော့အဲ့လိုမျိုးနာရီပိုင်းနဲ့ငားကြတာတို့ကတော့လည်းရှိတယ်အဲ့လိုမျိုးလာရထွက်နေရအဲ့လိုမျိုးတွေမမျိုးလက်ကောင်မှတော့ MVP ကပြက်တော့ပေါ့မိုင်းလေးတွေကပြက်လို့ဖြစ်ပြန်တီဘောမြို့မှာလေဇွန်လ25ရက်နေ့မနက်9နာရီခန့်ကမီးပြတ်သွားပြီးဒီနေ့အထိမီးပြန်လာတာမရှိသေးပါဘူး။တီဘောမြို့မှာ73စီရောင်းပေးတဲ့ဆိုင်တစ်ဆိုင်ပဲကျန်ရှိနေပြီးအဲ့ဒီဆိုင်ကနေဒီကနေ့ဇွန်လ2ရက်နေ့အထိစီကိုလိုသလောက်ရောင်းချပေးနေတယ်ဆိုပေမဲ့နောက်နေ့တွေအတွက်မသေးချဘူးလို့တီဘောမြို့ကန်တယောက်ကမင်းစမာကိုပြောပါရယ်။တီဘောမြို့ပတ်ဝန်းကျင်မှာလမ်းတွေတံတားတွေဖျက်ဆီးခံထားရတာကြောင့်မြို့ရင်းမှာပြည်သူတွေကပိတ်မိနေပြီးစောက်ဝတ်နေရစက်တဲတဲ့အပြင်သွာလာဖို့အဆင်မပြေတာကြောင့်ကျန်းမာရေးအခက်အခဲတွေလည်းကြုံတွေ့နေရတယ်လို့ဆိုပါရယ်။အလားတူပဲတိုက်ပွဲဖြစ်ပွားနေတဲ့ကြောင်မဲမြို့မှာလည်းမီးပြတ်နေတာ10ရက်နေပါအထိရှိနေပြီးတော့73စီတွေကိုမနေ့ကဇူလိုင်လ1ရက်နေ့ကတည်းကရှာဝယ်ဖို့ခက်ခဲနေတယ်လို့မြို့ကန်တွေကပြောပါရယ်။ဒါအပြင်တိုက်ပွဲတွေကြောင့်နှိစက်ရဖုံးကြီးကျောင်းတွေမှာခိုလှုံနေကြပြီးဇွန်လ1ရက်နေ့အထိရရှိထားတဲ့စည်ရင်တွေအရဖုန်ကြီးကျောင်း18ကျောင်းမှာစစ်ဘေးသိမ်းရှောင်သူ12000နီးပါးရှိနေပြီဖြစ်ပါတယ်။မြို့ကန်နေရောနေကန်နေရောအကုန်ပေါ့နီးစဲရနီးစဲရတွေအကုန်လုံးရှောင်သိမ်းနေကြပါတယ်ဗျာ။ရစီမီကတော့တိုက်ပွဲစဖြစ်ကလေးကဒီနေ့ထိပဲတရက်မှမလောက်ဘူး။ဖုန်းလိုင်းအင်တာနက်လိုင်းကတော့MBD ကတော့ကောင်းကောင်းရနေသေးတယ် channel line ညာတော့မရတော့ဘူးဘောအတွင်းမို့တော့ဗျာနီးစက်ရနီးစက်ရမီးစက်နိုးတဲ့အချိန်လေးပေါ့အဲအချိန်လေးကိုပဲအားကိုးပြီးတော့ဘောအတွင်းကြာတော့ပြုံးလွယ်မြို့နယ်35မိုင်အကွာမှာတည်ရှိနေတဲ့နောင်ချိုမြို့မှာလည်းလျှက်စစ်မီတွေပြတ်တောင်နေပြီးဖုန်းလိုင်းတွေအင်တာနက်လိုင်းတွေလည်းဆက်သွယ်ရခက်ခဲနေတယ်လို့သိရပါတယ်တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့ဇွန်လ25ရက်နေ့ကတည်းက MPT နဲ့ Oridu ဖုန်းလိုင်းတွေပြတ်တောက်သွားပြီးတော့ Mindtel နဲ့ Telinor ဖုန်းလိုင်းတွေရနေသေးပေမဲ့မနေ့ကစပြီးတော့ Telinor line လည်းပြတ်တောက်သွားတယ်လို့ဒေသခံကပြောပါရယ်။လက်ရှိမီဒီယာအခုထိမရသေးဘူးရှင့်။ဖုန်းလိုင်းတွေကစဖြစ်တဲ့ရက်ကတည်းကနေပြီးတော့ဟိုက MPT နဲ့ Oridu ကလုံးဝပြတ်သွားတယ်မနေ့ကမနက်ပိုင်း9နာရီဝင်းကျင်လောက်ကနေစပြီးတယ်လီနော်တွေရတယ်လုံးဝပြတ်သွားတာပါခုချိန်ဒီမရသေးဘူးရှင့်ဂျာတော့လိုမျိုးဖြတ်ခံရမျိုးမဟုတ်ဘဲနဲ့တာဝါတိုင်းစီကုံသွားတာလို့ထဲမဲ့သူမရှိလို့ပေါ့တာဝါတိုင်းစီကုံသွားတာအဲ့လိုမျိုးပဲတရရရှင့်စီဆိုင်ကြီးကနေတော့စီကတော့လုံးဝကြီးတော့ပြတ်သွားတော့မဟုတ်ဘူးရှင့်အဲ့လိုတော့ဝယ်လို့တော့ရနေသေးတယ်အမီးဆက်လို့တဲ့အိမ်ကြီးရှိလို့ရှင့်အဲ့ဒီအိမ်ကြီးမှာဖုန်းအသွင်းတာတွေပါဘက်နေအသွင်းတာတွေပေါ့နောင်ချုံမြို့မှာနောက်ဆုံးကျန်ရှိနေတဲ့အမှတ်606တရင်မှာဒီကနေ့အထိလက်နက်ကြီးလက်နက်ငယ်တန်းတွေဇက်တိုက်ကြားနေရပြီးတော့တိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံကပြောပါရယ်တိုက်ပွဲဖြစ်ပွားနေတဲ့ရှမ်းမြောက်မှာ9ရက်အတွင်းတရား5စင်းကိုစစ်ကောင်စီကဖျက်ဆီးခဲ့တာကြောင့်ပြည်သူတွေအနေနဲ့သွားရေးလာရေးခက်ခဲနေတယ်လို့တရားနယ်လေကဇွန်လ29ရက်နေ့မှာထုတ်ပြန်ထားပါရယ်ဒါအပြင်လာရှိုးမိုင်းရော်လက်မကြီးဘော့ကလာရှိုးမြို့ကိုဖျက်ဆီးသွားလာနိုင်တဲ့နေရာ3ခုကိုစစ်ကောင်စီကမြေတူးစက်နဲ့မြောင်းဖောက်ပြီးတော့ဖျက်ဆီးထားတယ်လို့တရားနယ်လေကဆိုထားပါရယ်2029ဒုတိယလှိုင်းစတင်ခဲ့တဲ့ဇွန်လ25ရက်နေ့ကစပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့မန္တလေးတိုင်းအဆက်ကမြို့နယ်တွေဖြစ်ကြတဲ့ကျောင်းမဲနှောင်ချိုမိုးကုတ်မိုးမိတ်မတရားစတဲ့မြို့နယ်တွေမှာတန်မျိုးသားလွတ်မြောက်ရေးတမတော် TNL နဲ့အတူ NUG လာအောက်ခံတပ်ရင်းတွေဖြစ်ကြတဲ့မန္တလေး PDF မိုးကုတ်ယူဟာတပ်ရင်းတွေနဲ့တခြားတပ်ဖွဲ့တွေဖြစ်ကြတဲ့ဒနုပြည်သူလွတ်မြောက်ရေးတပ်တော် DPLA ပြည်သူလွတ်မြောက်ရေးတပ်မတော် PLA တို့လည်းပူးပေါင်းတိုက်ခိုက်နေတယ်လို့သိရပါတယ်ရှင်ဒါတွေကတော့ဒီကနေ့ရဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဘက်ကိုကြည့်လိုက်ရအောင်ပါမဲခေါင်လပိုင်းအရေးအတွက်တိုးလာဖို့မျှော်လင့်ချက်ရှိတယ်လို့ကမ္ဘောဒီးယားပြောတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးပါပါရှင်
ကမ္ဘောဒီးယားမှာမဲခေါင်လပိုင်းအရေးအတွက်တရားကြောအထိတိုးလာတယ်လို့ကမ္ဘောဒီးယားဆိုင်ပြည်ဝန်ကြီးကဇွန်လ1ရက်နေ့မှာပြောကြားခဲ့ပြီးမျိုးသုံးလူနေပါနှုတ်တိုက်တရဝါတွေအတွက်မျှော်လင့်ချက်တွေပြန်လည်တောက်ပါလာခဲ့ပါတယ်။နပူလုံးဝိုင်းပြီးနှုတ်သီးတူတဲ့ ARA လပိုင်းတွေဟာကြောက်ရွံ့တဲ့သဘာဝရှိပြီးတချိန်ကမဲခေါင်မြေအတွက်မှာအများပြားရှိကြပြီးအရိကန်တဆင့်ဗီယက်နမ်မျိုးဝကျွမ်မော်ဒေတာအထိကူးခတ်သွားလာနေခဲ့ကြတာပါ။ဒါပေမဲ့1998မှာပထမအကြိမ်နှပိုင်းအေးအတွက်ကောက်ယူတဲ့အခါမှာမြေတမ်းမအေးအတွက်200သာရှိပြီး2020ခုနှစ်မှာတော့89ကောင်သာရှိပါတော့တယ်။နှပိုင်းအေးအတွက်လျော့နေလာတဲ့အဓိကအကြောင်းရင်းကတော့တရားမဝင်ငါးဖက်နာနေထိုင်ကြဆားဖို့နေရာဆုံးရှုံးတာနဲ့ပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကြောင့်ဖြစ်ပါတယ်။လောလောဆယ်မှာတော့နှပိုင်း105ကောင်လောက်ရှိပါတယ်လို့ကမ္ဘောဒီးယားစိုက်ပျိုးရေးဝန်ကြီးကအမျိုးသား5လုပ်ငန်းရှင်အထိမ်းအခမ်းအနားမှာပြောကြားခဲ့ပါတယ်။အခုနှစ်ပထမ6လအတွင်းလပိုင်းအသစ်၈ကောင်ထပ်တိုးလာခဲ့ပေမဲ့နှစ်ကောင်တည်ဆုံးခဲ့ကြောင်းစိုက်ပျိုးရေးဝန်ကြီးဌာနကပြောပါရယ်။မနေ့ကလပိုင်း၈ကောင်မွေးဖွားပြီးတဲ့နောက်အရေးအတွက်တိုးလာကြောင်းဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြခဲ့ပြီး2023ခုနှစ်မှာ5ကောင်တည်ဆုံးခဲ့တာကိုလည်းမှတ်တမ်းတင်ထားပါရယ်။၅ဖမ်းခြင်းဆိုင်ရာပြစ်မှုတွေကိုဝန်ကြီးဌာနကပြင်းပြင်းထန်ထန်အရေးယူဆောင်ရွက်ထားပြီးအနှွားအရေးမြစ်တွေကိုစိုးဝါးစွာပျက်စီးစေတဲ့အပြတ်၅ဖမ်းကရိယာတွေထုတ်လုပ်ဖျက်မှုရောင်းချတာတွေကိုလည်းပြင်းပြင်းထန်ထန်အရေးယူဆောင်ရွက်ထားတယ်လို့ဝန်ကြီးကပြောပါရယ်။ထိန်းသိမ်းရေးဥပဒေကြောင့်၅ဖမ်းလုပ်ငန်းကအခက်အခဲဖြစ်နေပေမဲ့၎င်းတွေကဆက်လက်တည်ဆုံနေဆဲဖြစ်တယ်လို့ကမ္ဘောဒီးယားကောင်ဆောင်ဟွန်ဆန်းကပြောကြားပြီး၎င်းမျိုးစိတ်တွေကိုကာကွယ်နိုင်မဲ့ဥပဒေတရက်ကိုပြီးခဲ့တဲ့နှစ်မှာထုတ်ပြန်ခဲ့ပါရယ်။အပြည်ပြည်ဆိုင်ရာသဘာဝထိန်းသိမ်းရေးအဖွဲ့အစည်း IUCN ကမျိုးသုံးလူနေပါအနေနဲ့ရှိတော်ရိုင်းတရိတ်ဆန်တွေစီရင်မှာ ERA လပိုင်းကိုထည့်သွင်းထားပါရယ်။လပိုင်းရေအတွက်စုစုပေါင်းရဲ့80ရာခိုင်နှုန်းလောက်ကမျိုးပွားဖို့အသက်ကြီးနေပြီဖြစ်တဲ့အတွက်လပိုင်းတွေဆက်လက်အသက်ရှင်နေထိုင်ဖို့အစိုးရပူပန်မှုတွေရှိလာနေပါရယ်။လောင်နဲ့တရုတ်မှာရှိတဲ့ရေလောင်တမန်တွေနဲ့မြေအတွင်းမှာရှိတဲ့ရေပမာဏအပေါ်ကြီးမားတဲ့တက်ရောက်မှုတွေဖြစ်စေတဲ့ရာသီဥတုပြောင်းလဲခြင်းကလည်းလပိုင်းတွေနေထိုင်ကြဆမှုကိုရော့နယ်လာစေပါရယ်ရှင်။အခုဆက်လက်ပြီးဒုံးကျည်တရက်ဆက်ပြက်ခတ်ခံရတာကြောင့်အစ္စရေးကဂါဇာကိုတိုက်ခိုက်တဲ့အကြောင်းကိုဆက်လက်တင်ဆက်ပေးမှာပါရှင်။အစ္စလာမစ်ဂျီဟတ်တိုက်ခိုက်ရေးအုပ်စုတစုကတရက်ဆက်ဒုံးကျည်တွေပြက်ခတ်ခဲ့တယ်လို့အတိအပြုပြောဆိုလာတဲ့နောက်မှာအစ္စရေးတပ်တွေကဂါဇာတောင်ပိုင်းမှာရှိတဲ့အဓိကမြို့ကိုတနင်္လာနေ့မှာတိုက်ခိုက်ခဲ့ပါတယ်။တိမ်ပိုက်ခံပါလက်စတိုင်းပိုင်နယ်အနက်မှာလည်းအမြောက်ပြက်ခတ်တာတွေနဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။တချိန်တည်းမှာဖမ်းဆီးခံပါလက်စတိုင်းအုပ်စုတစုကလည်းဂါဇာကမ်းမြောင်စီပြန်လည်ရောက်ရှိလာပြီးအဲ့ဒီထက်မှပါဝင်တဲ့အကြီးဆုံးစစ်ရုံရဲ့ညွှန်ကြားမှုတအုပ်ဖြစ်သူကအစ္စရေးချုပ်နှောင်ခံရချိန်အတွင်းမညာမတာညှဉ်းပန်းနှိပ်စက်ခံရပုံတွေကိုထုတ်ဖော်ပြောဆိုခဲ့ပါတယ်။ပျက်စီးမှုတွေကြီးမားတဲ့တိုက်ပွဲကာလ9လနီးပါးအတွင်းမှာရှာရှာပပရုတ်တရက်အပြင်းထန်တိုက်ခိုက်လာခဲ့တာဖြစ်ပြီးခန်းယူနစ်နယ်ဘက်ကဒုံးကျည်အစစ်20ခန့်ဖြတ်တန်းဝင်ရောက်လာတာကိုထောက်လှမ်းတွေ့ရှိထားတယ်လို့အစ္စရေးစစ်တပ်ကပြောပါတယ်။ဒီဒုံးကျည်တွေကဂါဇာနယ်ဆက်အနေကအစ္စရေးရက်ကွက်တွေကိုပြတ်မှတ်ထားပြီးမိမိတို့ရဲ့ပါလက်စတိုင်းပြည်သူတွေအပေါ်အစ္စရေးရဲ့ရာဇဝတ်မှုတွေကျူးလွန်နေတာကိုလက်တုံ့ပြန်ပြစ်ခတ်တာလို့ Hamas တွေနဲ့အတူတိုက်ပွဲဝင်နေတဲ့ Islamic Jihad ရဲ့လက်နက်ကိုင်တပ်ဖွဲ့ Al-Quds Brigades ကပြောပါတယ်။တော်တော်များများဒုံးကျည်တွေကိုကြားဖြတ်ပြစ်ခတ်နိုင်ခဲ့တယ်လို့ Israel စစ်တပ်ကပြောပြီးတိကျပြက်စီးမှုသတင်းမရှိဘူးလို့ဆိုပါတယ်။ပြစ်ခတ်တဲ့ရင်းမြစ်တွေကိုအမြောက်တပ်နဲ့တိုက်ခိုက်ခဲ့တယ်လို့လည်းပြောပါတယ်။တောင်ပိုင်းရာဖာနဲ့အလယ်ပိုင်းနူဆီရက်ဒုက္ခသည်စခန်းတွေအပါအဝင်ဂါဇာရဲ့တခြားနေရာတွေမှာလည်းအစ္စရေးကနေကြောင်းတိုက်ခိုက်နေတယ်လို့မျက်မြင်တွေနဲ့အရက်ဖတ်ကာကွယ်ရေးအေဂျင်စီတွေကပြောကြပါဗျ။အစ္စရေးတပ်တွေကခက်ခဲတဲ့တိုက်ပွဲကိုဆင်နွှဲနေရတယ်လို့ဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟူကဝန်ခံခဲ့ပြတဲ့နောက်ပိုင်း5ရက်မြောက်တိုက်ပွဲဖြစ်ပွားနေတဲ့ဂါဇာစီးတီးရဲ့ရှုချိုင်ရာခရိုင်မှာအစ္စရေးတင်ကာတွေအဆက်မပြတ်ပစ်ခတ်နေတယ်လို့မျက်မြင်တွေကသတင်းပို့ပါဗျ။ဒီကြောင်တိုက်ခိုက်မှုကြောင့်တိုက်ခိုက်ရေးသမား20လောက်တေဆုံးခဲ့တဲ့ရှုချာရာမှာစီးနင်းမှုတွေအတွင်းတပ်ဖွဲ့ဝင်တွေကအကြမ်းဖက်သမားတော်တော်များများကိုရှင်းလင်းတုတ်တင်ခဲ့တယ်လို့ Israel စစ်တပ်ကဆိုပါတယ်။ Israel တပ်တွေကရာဖာနဲ့ဂါဇာအလယ်ပိုင်းမှာလည်းစစ်ဆင်နေကြောင်းထုတ်ပြန်ချက်မှထပ်လောင်းဖော်ပြပါတယ်။နှိပ်စက်ညှဉ်းပန်းခြင်းစစ်ပွဲရဲ့ပြင်းထန်မှုကအရှိန်ကျလာနေပြီလို့မကြသေးခင်ကမှပြောထားတဲ့နေတန်ယာဟူကတပ်ဖွဲ့တွေဟာရာဖာရှူချာရာနဲ့ဂါဇာကမ်းမြောင်ကတခြားနေရာတွေမှာဆက်ဆင်ရေးဆင်နွှဲနေကြတယ်လို့တနင်္ဂနွေနေ့မှာပြောလာခဲ့ပါတယ်။မြေပေါ်နဲ့တူးမြောင်းမြေအောက်တွေမှာဖြစ်ပွားနေတဲ့ခက်ခဲတဲ့တိုက်ပွဲပါပဲ။စစ်ပွဲဟာ Hamas တွေရဲ့အောက်တိုဘာ9ရက်နေ့ကအစ္စရေးတောင်ပိုင်းကိုတိုက်ခိုက်ခဲ့တာကနေစတင်ခဲ့တာဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုမှာအရသာအများစုဖြစ်တဲ့လူပေါင်း 1,195 ဦးသေဆုံးတာကိုအစ္စရေးစီရင်နေကိုအခြေခံပြီး AFP ရဲ့ကြောက်ယူချက်အရသိရပါတယ်။Hamas တိုက်ခိုက်ရေးသမားတွေဟာဒဇာကန်251ဦးကိုဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။အဲဒီဒဇာကန်တွေထဲမှာ116ဦးကဂါဇာမှာရှိနေတုန်းဖြစ်ပြီး52ဦးသေဆုံးထားတယ်လို့စစ်တပ်ကဆိုပါတယ်။
အစ္စရေးလက်တော်မြန်ထိုးစမှာတော့လူပေါင်းအ ਨੇ ဆုံး 39,900 တိဆုံးပြီးအများစုကအရက်သားတွေဖြစ်တယ်လို့ Hamas အုပ်ချုပ်ရာဂါဇာကကျန်းမာရေးဝန်ကြီးဌာနအချက်အလက်တွေရသိရပါတယ်။အပြစ်ရနဲ့တစားခံတွေပြန့်လွှတ်ရေးသဘောတူညီချက်အတွက်ဆွေးနွေးပွဲတွေဟာလည်းဖြစ်တခါပြတ်ထလဲနဲ့လာများစွာရှိနေပြီးတိုးတက်မှုအနေငယ်သာရှိနေတာဖြစ်ပါတယ်။ပြီးကြတဲ့လနောက်ပိုင်းမှာအမေရိကန်ဖြန့်ပြေးသူတွေတင်ပြတဲ့အစီအစဉ်တစ်ကိုအပြောင်းလဲဘာမှမပါဆိုပြီး Hamas တွေကတနင်္ဂနွေနေ့မှာပြောခဲ့တာကြောင့်လည်းဖြစ်ပါတယ်။အစ္စရေးဟာဂါဇာစီးတီးရဲ့အယ်ရှီဖာဆေးရုံကညွှန်ကြားမှုမိုဟာမက်အဘူဆယ်မီယာနဲ့အတူတခြားပန်းစည်းထားသူဒါဇင်များစွာကိုတနင်္လာနေ့ကပြန်လွှတ်ဖို့ဂါဇာစီးရောက်နေပြီးတော့ပြည်စုကူတာမှုတွေခံယူနေကြကြောင်းဂါဇာမှာရှိတဲ့ဆေးရုံသတင်းမြစ်တရကပြောပါရယ်အစ္စရေးရဲ့ဇက်တိုက်စီးနှင်မှုတွေကြောင့်ပါလက်စတိုင်းနယ်မြေမှာအကြီးဆုံးဆေးရုံကြီးဖြစ်တဲ့အယ်ရှီဖာရဲ့အစိတ်ပိုင်းတော်တော်များများကအုတ်ပုံဖြစ်သွားခဲ့ပါရယ်ဟာမတ်တွေကစီးရင်စစ်ဆင်ရေးတွေနဲ့အခြေခံအဆောက်အဦတွေကိုဖုံးကွယ်ရအဖြစ်ဂါဇာမှာရှိနေတဲ့အယ်ရှီဖာနဲ့တခြားဆေးရုံတွေကိုအသုံးပြုနေတယ်လို့အစ္စရေးကဆွဆွဲနေပေမဲ့ဟာမတ်ဘက်ကတော့ငြင်းဆန်ထားပါရယ်နိုဗမာလာကစပြီးဖန်စီခံရခြင်းအတွင်မှာအပြင်းထန်နှိပ်စက်ညှဉ်းပန်းတာခံခဲ့ရတယ်လို့အပူဆယ်မီယာကလွတ်လာပြီးတဲ့နောက်မှာပြောပါရယ်အကျဉ်းသားတွေဟာနှိပ်စက်ညှဉ်းပန်းခံတွေဖြစ်နေတယ်လို့ခန်းယူနစ်မှာသူကသတင်းထောက်တွေကိုပြောခဲ့ပါရယ်ထိန်းသိမ်းခံတွေဟာစိတ်ရောကိုယ်ပါအဆက်ရဆရာဖြစ်ရတယ်စစ်ကြောရေးမှာတည်တဲ့သူတွေတောင်ရှိတယ်အစားတောင်းတဲ့ဆေးဝါးလည်းချုံငဲ့ကြတယ်လို့သူကပြောပါရယ် AFP ကဆက်သွယ်မေးမြန်းရမှာတော့ Israel စစ်တပ်ကဖမ်းဆီးထားသူတွေပြန်လွှတ်ပေးတာကိုအတိမပြုနိုင်တယ်လို့နှိပ်စက်ညှဉ်းပန်းတယ်လို့ဆွဆွဲချက်တွေကိုတုံ့ပြန်မှာမဟုတ်ဘူးလို့ဖြေဆိုပါရယ်ကျမ၏ဘေးအန္တရာယ်သူ့ကိုဆွဲချက်တင်တရားဆွဲတာမျိုးမရှိကြောင်းအပူဆမီယာကပြောပါရယ်ပြန်လွှတ်လာသူတွေမှာအယူကဌာနအကြီးအကဲဘာဆမီတက်လည်းပါဝင်တယ်လို့ခန်းယူနစ်မှာရှိတဲ့ဥရောပဆေးရုံအယ်ရှီဖာကဆိုပါရယ်ကျမဖွဲ့လူသားချင်းစာနာထောက်ထားရေးအကြက်တဲနဲ့အငတ်ဘေးစစ်ပွဲချင်းချောက်မှုနဲ့ဂါဇာပြည်သူ 1.4 သန်းကိုအစ္စရေးကပိတ်ဆို့ထားမှုကိုကုလသမဂ္ဂနဲ့ကယ်ဆယ်ရေးအေဂျင်စီတွေကတက်လှမ်းသတိပေးလျက်ရှိကြပါရယ်မေလာအစောပိုင်းကစတဲ့မီရာဖာမှာအစ္စရေးရဲ့မြေပြင်စစ်စင်ရေးတွေဟာအ धिक အကူအညီတွေဖြတ်တန်းခွင့်ကိုပိတ်ဆို့သွားစေပါတယ်။လူသားချင်းစာနာထောက်ထားရေးအကူအညီတွေတင်ပို့မှုလွယ်ကူအဆင်ပြေစေရင်ကိုရည်ရွယ်တဲ့အမေရိကန်တိစောက်ပေးထားတဲ့ယာယီတင်မော့စိတ်ခံတရားကိုလည်းပိုင်နိုင်နယ်မြေဆိုင်ရာကြောင်းဂါဇာကမ်းရိုးတန်းကနေပြန်လည်ဖယ်ရှားခဲ့ရပါတယ်။စစ်ပွဲကလေဗနွန်နဲ့အစ္စရေးရဲ့မြောက်ပိုင်းနယ်စပ်မှာတင်းမာမှုတွေကိုတွေ့မြင်စေပါတယ်။အဲဒီမှာအစ္စရေးစစ်တပ်ကအီရန်ကျောရုံနောက်ခံထားတဲ့ဟာမတ်ရဲ့မဟာမိတ်ဖြစ်တဲ့ဟစ်ဘိုလာလှုပ်ရှားမှုအဖွဲ့နဲ့အပြန်အလှန်ပစ်ခတ်နေကြတာဖြစ်ပါတယ်။ဂါဇာရဲ့ဒီယာအေဘာလာအရက်ကရွှေပြောင်းဒုက္ခတဲ့စခန်းတစ်ခုမှာယာတိဥတုပူပြင်းနာရဲ့ရေတန့်ရှာပါတာတွေရဲ့ကြောင့်အရေးပြားကူးစက်ရောဂါဖြစ်ပွားမှုမြင့်တက်နေပြီးအထူးသဖြင့်ခလီရစ်မှာအဖြစ်များတယ်လို့ဆေးဘက်အကူဆာမီဟာမစ်ကပြောပါတယ်။အရေးပြားကူးစက်ရောဂါအဖြစ်များနေပါတယ်။ဝဲနာနဲ့ရေကြောက်ရောဂါတွေပိုဖြစ်ကြတယ်။ရွက်ပြင်တဲရီရဲ့ပေမှာမိန်လာအညစ်အကြေးစီးဆင်းတာကြောင့်အသေးရောင်ရောဂါတွေဖြစ်ကြတယ်လို့ဟာမစ်ကပြောပါရယ်ဒီဒုက္ခတဲ့မျိုးရမှာရေတန့်ရောအခြေခံတကိုရေသုံးပစ္စည်းတွေကမရနိုင်ဘူးလို့ဂါဇာစီးတီးကရွှေပြောင်းလာသူဝါဖာအေဝန်ကပြောပါရယ်အရင်ကလိုကလေးတွေကိုရေကြကြချိုးပြလို့မရဘူးကိုဖိရင်ဖိပြုစုဖို့လည်းမတက်နိုင်ဘူးလို့အေဝန်က AFP ကိုပြောပါရယ်ကျမသားကဝဲနာတွေကိုမနာရန်ကုတ်နေရတယ်လို့လည်းပြောပါရယ်ရှင်အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 ထိရရှိထားတဲ့ငွေလဲနှုန်း၊ရွှေစည်၊စက်သုံးစီစီနဲ့ဆောင်းစီစီတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒါတွေကိုတော့မြစီမဝိုင်တော်သားကိုမြတ်သူရာကစူးစီးတင်ဆက်ပေးမှာပါရှင်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ 2,100 ကျပ်၊ပြည်ပပေါင်စီ 4,510 ကျပ်၊စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ 1,548 ကျပ်၊ပြည်ပပေါင်စီ 3,380 ကျပ်ယောပတူရိုကိုစစ်ကောင်စီတပ်မှန်စီ 2,246 ကျပ်ပြင်ပပေါက်စီ 4,940 ကျပ်ခိုင်ဘတ်တပတ်ကိုစစ်ကောင်စီတပ်မှန်စီ 59.35 ကျပ်ပြင်ပပေါက်စီ 125 ကျပ်မလေးရှားတရင်းခစ်ကိုစစ်ကောင်စီတပ်မှန်စီ 445.35 ကျပ်ပြင်ပပေါက်စီ 995 ကျပ်ပေါက်စီရှိပါတယ်ပေါ်ပြပါငွေလဲတဲ့နှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါအောင်ဆုံးရပြည်ရွှေရွှေစင်းလုံးတွေကတော့အထောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ44,9929ကျပ်ပြင်ပပေါက်စီ53,500ကျပ်15ဘေးတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ42,245ကျပ်ပြင်ပပေါက်စီ53,000ကျပ်ပေါက်စီရှိပါတယ်ပေါ်ပြပါရွှေစင်းလုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်
နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်လီတာကို2469ကျပ်ပရီမီယံဒီဇယ်လီတာကို2895ကျပ်အော်တိန်92လီတာကို2655ကျပ်အော်တိန်95လီတာကို1990ကျပ်ပေါင်းစည်းရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတစ်ပိတ်သားကိုစစ်ကောင်စီတတ်မှတ်စဉ် 9385 ကျပ်ပြပပေါက်စီ 12,500 ကျပ်ပေါက်စီရှိပါတယ်ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်မြစီမပရိုင်တိုင်းမြစီမပဲမှာသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်တို့ကြည့်စင်တိုင်းကိုကျေးဇူးတင်ပါတယ်ဒီစီစဉ်ကိုတော့ကျမရွှေနွယ်နဲ့အတူကျမကျူချန်တို့ကတင်ဆက်ပေးခဲ့တာပါသမစ်စမပရိုင်တိုင်းသတင်းအစီအစဉ်ကိုနေ့စဉ်တင်လာနေကနေတောက်ကြနေအထိည9နာရီတိုင်းမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်